ม่พินายดอเดอะคาต้วยท่าเดเล็ดกะเล้กุงยินตาสวาผุ่เข่บามงตีชิ้นด้วยมะปาปะเซเนตูเล้ล้วนเล็ดปะเซกูเล้เปียวชินเนปะเซไม่พินายดอเดอะคาตูกู้กูเบลอกยะเซจองด้วยมะเปียวเข่บาเนกูตู้อปอเบลอกตองฉิดเข่จองเปียวปะเข่บาต้วยเดเล็ดด้วยมะมีเข่ดากูจองดอมะผิดปะเซเนผิดနိုင်တော့တဲ့အခါခဏဒါနာခြင်းမှုတွေကိုမကြောက်ပါနဲ့တဘဝဆာနာခြင်းမှုမရှိရအောင်ပြတ်သားခြင်းရင်ပြတ်သားလိုက်ပါနှလုံးသားကချစ်ပင်မဲ့လဲဥနှောက်ကဆုံးဖြတ်ချက်ချနိုင်ပါစေမဖြစ်နိုင်တော့တဲ့အခါသူနဲ့ပတ်သက်တဲ့မြတ်အရာအလုံးမဲ့နိုင်အောင်ကြိုးစားပါတချို့အမှတ်တရတွေကအမင်းကိုအသေးသက်နိုင်တယ်ဒီတော့ကုသေးတွင်တော့ကိုမတူးမြင့်ပါစေနဲ့မဖြစ်နိုင်တော့တဲ့အခါပူမှန်းသိရင်လွှတ်ချထားခဲ့လိုက်ပါမှန်းမှန်းသိရင်စက်မမှားပါနဲ့တော့နာကျင်ရတဲ့တရားတွေဆိုတာကိုကလက်ခံမှရတာမို့ကုဘဝဟာပူလောင်နာကျင်စရာတွေလက်ခံတတ်တဲ့ဘဝမျိုးမဖြစ်ပါစေနဲ့မဖြစ်နိုင်တော့တဲ့အခါဖြစ်နိုင်အောင်မလားဆိုတဲ့မျှော်လင့်ချက်မထားပါနဲ့မဖြစ်နိုင်တာကိုလက်ခံပြီးဖြစ်စင်တာကိုလုပ်ပါကိုကိုကိုလွတ်လပ်ပျော်ရွှင်မှုပေးနိုင်ကြပါစေ။